ုံးပြောမှာတော့ခဏ medical surgical mask လို့မဟုတ်ဝတ်နဲ့လှုပ်ထားချုပ်ထားကြတဲ့ mask ပေါ့နော်အဲ့ဒီအကြောင်းပဲပြောပါအဲ့တော့ mask ရဲ့သဘောကိုကဟိုးထဲကရှင်းရှင်းလေးကျွန်တော်တို့ဟိုးအရင်ဒီ covid ခေတ်မတိုင်ခင်ကလေးကရှင်းနေတဲ့သဘောတရားတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ချောင်းဆိုးလိုက်တယ်နှာချေလိုက်တယ်စကားပြောလိုက်တယ်អော်လိုက်တယ်အသက်ပြင်းပြင်းရှူလိုက်တယ်ဆိုတဲ့အချိန်ဒီမှာကျွန်တော်တို့တက်ရှူလမ်းကြောင်းကယောဂဘူးတွေကထွက်တော့အဲ့တော့အထက်ကနေဒီလိုဟိုအထက်မှာနေရာချင်းချင်းကနေအပြင်ဒေးလူတဲကိုအကျယ်ကြီးကိုပြန်ထွက်လာတဲ့ဟာတွေဒီဘာနဲ့တူလဲဆိုတော့ပေါက်ပွဲသလိုပဲပေါ့သူစဉ်ချောင်းဆိုးနှာချေတာဆိုပေါက်ပွဲတယ်အဲ့တော့ပေါက်ပွဲတဲ့အခါမှာသူကခွာပြီးတော့ဖြာပြီးတော့ထွက်သွားတာဖြစ်တဲ့အတွက်အဲ့ဒါကိုနော်ဟိုတားကြစီးတာပြီအမှတိောက်ဆုံးလဲဆိုတော့ထွက်တဲ့နေရာနားပေါ့အနည်းဆုံးမှတားတာတိောက်ဆုံးပဲနော်အဲ့ဒီသဘောနဲ့ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ချောင်းဆိုးနှာချေတဲ့အခါမှာနော်ချောင်းဆိုးနှာချေတဲ့လူရဲ့မျက်နှာမှာပုံထားအုပ်ထားခြင်းသည်တခြားနေရာကိုမထွက်အောင်တားစီးတဲ့အခါမှာတိောက်ဆုံးပဲပြောချင်တာဒီမျက်နှာဖုံးနေသည်ကိုကာဝယ်ဖို့အတွက်အရင်မထီအောင်ဘူးနော်ကိုကရောဂါပိုးကြီးရှိနေတယ်ဆိုရင်ဘာပိုးပဲရှိရှိပေါ့နော်အခုတော့ covid ပေါ့ဆိုရင်မထွက်အောင်တားတဲ့ခါမှာပို့ပြီးတော့ထိရောက်တယ်ဘသူမှဒီယောဂဘုကုဆက်ခံထားရလဲဆိုတာကိုတော့သိဖို့နည်းနည်းလေးခက်နေတယ်ပေါ့တကဘာလုံးနဲ့ခြေပြီးပြောမယ်ဆိုရင်အဲ့တော့ယောဂဘုရှိတဲ့သူနေမကောင်းတဲ့သူဒီပိုးတည်ဆောင်ထားတဲ့လူကပဲတတ်ပါလို့ပြောရင်သိပြီးတော့မထိရောက်တာရှိတယ်အားလုံးတတ်ပါဆိုရဲအမိတ်နဲ့အားလုံးတတ်ပါဆိုရဲလမ်းညွန်ချက်နဲ့တတ်ခိုင်းလိုက်တဲ့ခါမှာကျွန်တော်ဒီယောဂကိုနော်ကုဆက်ပြန်ပွားဖို့တိတိပပတကယ်ကိုညံ့ညံ့ဆော့ဆော့ထိန်းချုပ်နိုင်တဲ့အနေအထားရှိသွားမှာဖြစ်ပါတယ်ဖြစ်သွားတဲ့အတွက်ကျွန်တော်ဒါနောက်ဆုံးအမှန်ကတော့အားလုံးတတ်ရမယ်အခုကျွန်တော်ဒီကျွန်တော်ယုံကန်းထဲမှာကျွန်တော်တယောက်ဖဲရှိနေတယ်မတတ်ဘူးเนาะအဲ့တော့ကိုယ်စီကမှဘယ်သူကမှလည်းကိုယ်ကျန်ကျွန်တော်ဒီယောဂနေမကောင်းမဖြစ်ဖဲနဲ့ယောဂဘုရှိနေနိုင်တယ်ဆိုတာနားလေတယ်ကျွန်တော်အခုဒီမှာအားရပါရအော်ဖြစ်စကားပြောနေတဲ့အချိန်မှာကျွန်တော်စီကပိုးများရှိရင်ထွက်နေမယ်ဆိုတာသိတယ်ဆိုတော့ကျွန်တော်စီကတခြားဘယ်သူမှရစရာမရှိတဲ့အတွက်ကျွန်တော်ဒီအားလေးကိုမတတ်ဖဲနေဘူးလားလူယုံနေမှာတူနဲ့တူလွတ်လွတ်လပ်လပ်သီးသီးတန်တန်ကြီးယောဂဘု6ပေမကစကားမိနစ်6ပြီဟွာထက်နေတဲ့နေရာမှာ15မိနစ်ညနေဖုံးမတက်ဖဲနဲ့ရှိနေယောဂအနေနဲ့ရှိတယ် contact ပါလို့သတ်မှတ်တယ်ကျွန်တော်တို့လောလောဆယ်အတိပဲသတ်မှတ်ချက်ရှိတယ်ပေါ့နော်ဆိုတော့ဒီလိုလေးနဲ့ပဲစဉ်းစားလိုက်ပြီးတော့နော်ကိုခဏပြုဖြတ်သွားဖြတ်လာတော့မတက်နိုင်ဘူးဒီကအတက်ဆင်းမှလူပြောင်းတော့ဖြတ်မိသွားတာနော်မထည့်ဘာမှမဖြစ်ဘူးအခန်းထဲမှာထိုင်နေ15မိနစ်ချင်းမကစကားပြောမယ်တွေးဆုံရမယ်ဆိုတော့ဒါအနေနဲ့ပေါ့အထူးရှင်းတယ်အဲ့တော့အဲ့လိုမျိုးနီးကတ်တဲ့6ပေထဲနေတဲ့အကွာဝေးအနေထားမှာယူရီထားပါတော့5မိနစ်ပဲဆိုပါတော့အဲ့လောက်မကပို့ပြီးတော့ဒီကပ်ကိုရှိနေမယ်ဆိုရင်တော့ mask ကတက်ဖို့လိုပါတယ်မဟုတ်ဘူးကိုခန်းလေးနဲ့ကိုပဲဆိုရင်တော့တက်ကြအောင်လို့သူက mask ကတော့ဟိုအချိန်ကတိတ်အရေးမကြီးဘူးပေါ့အချိန်လုံးအရေးမကြီးဘူးဆိုပေမဲ့သူကတရက်မှာတစ်ခုပေါ့တရက်ဆက်တော့ပို့မတုံးနိုင်ဘူးအဲဒီတစ်ခုတည်းကိုပဲအချိန်ငိန်ထားပြီးတော့တုံးနေစာမဖြစ်သေးဘူးဒါပေမဲ့အရေးကြီးတာအချိန်ထက်ဘာအရေးကြီးလဲဆိုတော့ကျွန်တော်တို့စိုးသွားသလားပေါ့နော်ကိုစကားပြောလို့ပဲစိုးဟိုသေးကြနေလို့ပဲဆိုဆိုနှာရည်ကြလို့နှာချေချောင်းဆိုးလို့ပဲဆိုဆိုဆိုသွားပြီဆိုရင်ဒီကောင်ကဟိုမထိန်ပေးနိုင်တော့ဘူးဆိုတဲ့သဘောရှိတယ်။အဲ့တော့ဆိုရင်တော့စွန့်ပြေးရမယ်လဲရမယ်ပြန်မသုံးနိုင်တဲ့အားဆိုစွန့်ပြေးပြန်သုံးမှုပြောထားတဲ့ကျွန်တော်တို့ award mask ပြဆိုရင်တော့လျှော်ပြီးတော့ပြန်အချောက်ထမ်းပြန်တုံးစားပြန်ပေါ့မယ်ဘယ်လိုတော့လုပ်လို့ရအောင်အဲ့တော့သူကဆိုရာနဲ့အဓိကကြည့်ဆိုရာရှိမယ်နောက်တစ်ခုကသွားကင်မိသလားအားရပါရအပြင်ကလက်ဒီနဲ့ကင်မိတယ်စသဖြင့်ပါ냐ဆိုရင်တော့လည်းအဆင်မပြေဘူးပေါ့နော်ဆိုတော့အဲ့ဒီဟာကတော့ရှိတာပေါ့ဆိုကြတဲ့ဆိုသွားသလားမဆိုသွားသလားဘာနဲ့ထိမိသွားတယ်လို့ဘယ်လိုပေသွားတယ်လဲဒါတွေပေါ်မှာပို့ပြီးတော့မူတည်ပါတယ် face shield ကလူအများစုမှာလုံးဝမလိုပါဘူး face shield ကဘာလို့ပဲအဓိကကာလဲဆိုတော့စင်ထွက်လာတဲ့ဟာပေါ့နော်ဥပမာအဖြစ်ကျွန်တော်တို့ဟိုခြေရုပ်ခြေကနေမှာစင်ထွက်လာနိုင်စရာအကြောင်းရှိတဲ့ဟာတွေပေါ့နော်ဥပမာပုံမှန်ပြောမယ်ဆိုရင်ပဲခြေအဝန်တွေပေါ့ပုံမှန်ဒီတခြားရိုးရိုးအထူးတွေရောအခုတွေခြေအဝန်တွေဆိုတော့တို့ဒီဘာမှဟိုလူနာစီကတခုခုကိုသွားပြီးတော့နော်ဆက်နဲ့ဆုပ်ထုတ်တာတို့ပုတ်တာတို့ဘာမှလုံးမနေဘူးနော်ဟိုစင်စရာအေးဆိုစရာတခုခုဘာမှလုံးမနေဘူးဆိုရင်ကျွန်တော်တို့မစီလုံလောက်တယ်ဘယ်သူတွေကြတော့မဖြစ်မနေရှိတတ်ရတယ်လဲဆိုတော့ဥပမာပြန်သွားဆရာဝန်နေသွားဆရာဝန်ကြတော့သူကသွားကိုဆက်နဲ့လုံမှုနဲ့စားမယ်ပေါ်ပတ်နဲ့ချစ်မယ်ဒါမှမဟုတ်လဲဆက်နဲ့ပေါ်တော့ခုနကကြီးချွတ်တယ်စားသဖြင့်နေနောက်တစ်ခါအထဲမှာရှိတဲ့ပါးစပ်အထဲမှာနော်သူတို့သွားနေပတ်သက်ပြီးကင်ွယ်တော့မှထွက်လာတဲ့ဒီလိုသေးရေကိုစုတ်ထုတ်တယ်နောက်တစ်ခါအဖြစ်6အောင်လေနဲ့ပုတ်တယ်စသဖြင့်ဆက်မျိုးမျိုးဆိုတာတုံးတယ်သူတို့မှကြတော့အဲ့စင်လာတယ်အရန်များတယ်စင်လာအရန်များတဲ့အတွက်သူတို့ကဒါမျိုးကာရတယ်ပေါ့အဲ့တော့ဟိုစိုးရင်ကဒီ face shield ရှိတဲ့အတွက်လုံလောက်ပြီလို့ထင်ပြီးတော့ face shield တကယ်တော့ဘိုးတော်ရှာပါခက်ခဲစည်းကြီးပါတယ် mask ကပုံပြီးတွေ့တယ်တကယ်ကာဝယ်နိုင်တာကိုယ်စီက trap ဖို့ပဲဖြစ်ဖြစ်ဝင်ဖို့ပဲဖြစ်ဖြစ်ကာဝယ်ပေးနိုင်တာပြီကျွန်တော်တို့ဟို mask ကပို့ပြီးတော့အရေးကြီးအတုံးဝင်ပါတယ် face shield ကတချို့တချို့သောအခြေအနေတွေအတွက်ပါလို့ဆိုတော့ face shield ကြည့်လိုက်ရင်သူက
ေးရှိကပို့ပြီးတော့ခန့်ခါညာညာကြီးနဲ့ဈေးကလည်းပိုကြီးသေးတော့ဒါတော့ဟန်ကြမယ်ထင်ပြီးတော့ like ကြကြတာပေါ့နော်အဲ့တော့ကြာချင်းတပဟို fashion တစ်ခုအနေနဲ့ဖြည့်ရှိသုံးနေတယ်ဆိုလည်းသုံးပါဒါပေမဲ့ဖြည့်ရှိသုံးပြီး mask ကလည်းတက်ကိုတက်ထားမှာဖြစ်ပါတယ်ဒီပါ the word mask မှာအထူးသဖြင့်ခြည်သားနဲ့ mask ပေါ့နော်ဆိုရင်တော့လူရဲ့အရင်ကဘာမှသိဒီဒုက္ခပေးတဲ့အနေအထားမရှိပါဘူးဗျအဲ့တော့ဟိုတခြားတခြားသောခြည်မဟုတ်တဲ့နော်ဝါကုန်းကလာတဲ့ခြည်မဟုတ်တဲ့တခြားသောအမြင်မျိုးမျိုးနဲ့လှုပ်ထားတဲ့ဟာဆိုရင်တော့အဲ့ဒါကိုညင်နာက allergic ဖြစ်တယ်လို့ခေါ်တယ်နော်မတည့်ပဲခန္ဓာကိုယ်ကပြန်ပြီးတုံ့ပြန်လာမျိုးရှိရင်တော့ဒါမျက်နှာမှာရရံတဲ့ကိစ္စတွေနော်အကွက်အဖုပေါ်လာမျိုးတွေဖြစ်ကောင်းဖြစ်နိုင်ပါတယ်ဟိုခြေသားဟိုအထည်ဆိုရင်တော့ဝက်ဆပ်ဆိုရင်တော့ဘာမှပြဿနာမရှိပါဘူးနောက်တစ်ခါ medical surgical mask ဆိုရင်လည်းသိပြီးတော့ပြဿနာမရှိပါဘူး new normal ဆိုရင်အဲ့ဒါပေါ့ဒီ normal အဖြစ်ဖြစ်သွားပြီဒုက္ခကြီးပတ်ဝန်းကျင်ကြီးခက်ကြီးပြီးကျောင်းသွားပြီအဲ့ဒီမှာအဲ့ဒါနဲ့လက်ရောညီထွေးအောင်မှကျင့်ပြီးနေကြပြီတော့ဆိုတာမျိုးလိုပါပဲကျွန်တော်တို့နော်ဒါဒီဟိုတတိကောင်ဖြစ်ရတဲ့အထဲမှာဒါကိုအသားကြောင်မြင်ရမယ့်ဟာပေါ့အဲ့ဒီအထဲမှာခက်ဆင်ဆင်နေကျွန်တော်တို့ပြောမယ်ဆိုရင်အများကြီးပေါ့နော်ခဏမစီးပဲလူတွေနေခဲ့ကြရတာကနေပြီးတော့ခဏစီးတယ်ခဏဆိုလည်းဒီခြေညက်ခဏကာယာကြီးနေတဲ့ဟာကိုစီးရတာကနေရှူးကိုပြောင်းစီးတယ်နော်ဟိုဟိုတုန်းကဒီတိုင်းဒီတိုင်းလူတိုင်းနေခဲ့ကြရတာကနေပြီးတော့မျက်မှန်ဆိုတဲ့ဟာကိုတက်ကြရတဲ့စသဖြင့်ပေါ့ဆိုတော့ဒီလိုပဲအုတ်တုတ်ဆောင်တာတို့ပါအကုန်ပါမှာပါနော်ဆိုတော့ဒီထဲမှာဒါလေးကတော့ကြည့်လိုက်ရင်တတိကောင်အောက်ဖြစ်ဖြစ်တယ်လို့ခံစားရမှာပေါ့သို့တော်ဒါဒီကျွန်တော်ထင်ပါတယ်ဘာဖြစ်မနေလောက်ကြရတော့မယ်ဟာပါအဲ့တော့ဒါကို fashion အနေနဲ့ဒါကိုလှတယ်လို့တွက်ပြီးတော့ဒါဒီသုံးတယ်လို့တွက်ပြီးတန်းကြီးခံကြမှာဖြစ်မယ်အခုက mask ကအားလုံးပေါ့နော်တပြည်လုံးမှာရှိတဲ့သူတွေအားလုံးကိုမိမိပါဝင်မိမိမိသားစုမိသားစုတွေရဲ့ကလေးလူကြီးစသဖြင့်အားလုံးကိုကာဖို့ကာကွယ်ဖို့အတွက်ဒါဒီအထူးအဆုံးတစ်ခုပေါ့နော်ဟိုပြောမယ်ဆိုရင်ဟိုဈေးကြီးတဲ့ဈေးတွေကာဝယ်ဈေးတွေကုသဈေးတွေထက်တောင်မှဒါကပိုပြီးကြီးရောက်တဲ့ဟာဖြစ်တဲ့အတွက်ဒါလေးကိုအားလုံးမဖြစ်မနေနော်ဟိုလိုက်တာတင်းကြီးခံပြီးတော့အကျင့်လုပ်ပြီးတက်ပေးကြဖို့ပဲကျွန်တော်တို့ကတော့အကြံပြုချက်ပါ